အခုဒီမှာရှိနေတဲ့ ham do ကြောင်းကိုပြောပြချင်ပါတယ် ham do ကတော့ပုံတွေကိုနေရာရွေးတဲ့အခါမှာသုံးပါတယ်ဒီမှာရှိနေတဲ့ score window ကိုမှအမှတ်ထည့်ထားမယ်ဆိုလို့ရှိရင်တော့ဒီ web page မှာပုံတွေကတစ်ခုထပ်ပို့ပြီးဖွင့်ထားမယ်ဆိုတော့3-4ပုံဖွင့်ထားမယ်ဆိုလို့ရှိရင်ပေါ်မှာရှိနေတဲ့ image တစ်ခုကို hand to နဲ့ရွှေ့လိုက်တာနဲ့တခြားပုံတွေပါလိုက်ရွေ့နေမှာဖြစ်ပါတယ်ဒါကတော့ပုံမှန်အားဖြင့်တော့မှာတော့အမှတ်ဖြုတ်ထားပါတယ်100%ဆိုရင်တော့ပုံကို100%အပြည့်ပြမှာဖြစ်ပြီးတော့ fit screen ဆိုရင်တော့ screen နဲ့အပြည့်ပြမှာဖြစ်ပါတယ် screen နဲ့ fitting ချပေးပြမှာဖြစ်ပါတယ် fit screen ဆိုရင်တော့ screen ကိုမမိလို့အဲ့ဒါလိုရွှေ့ပြီးတော့လည်းကြည့်လို့ရပါတယ် fit screen ကတော့ရွှေ့ကြည့်လို့မရပါဘူးနောက်တစ်ခုကဒီမှာထပ်တိုးလာတာလေးကတော့ rotate view 2ဖြစ်ပါတယ်သူကကျတော့ဒီမှာပုံတွေကိုအမတို့လိုသလိုလှည့်ပြီးတော့ကြည့်လို့ရပါတယ်ပုံတွေကိုလိုသလို rotate လှည့်လို့ရပါတယ်ပုံမှန်အတိုင်းပဲထားမယ်ဆိုရင်တော့ reset view ကိုနှိပ်လိုက်ရင်ဒါပုံမှန်အတိုင်းအနေထားပဲဖြစ်သွားတာဖြစ်ပါတယ်တခါကြီးကြားလို့ရှိရင်အမတို့တွေကပုံပြင်တဲ့အခါမှာပုံကိုလှည့်ပြီးတော့ပြင်နေတယ်ခဏပုံကိုဒီ view ကိုပဲခဏလှည့်ပြီးပြင်နေတယ်ဆိုလို့ရှိရင်တော့ဒီ rotate view လေးနဲ့လှည့်ပြီးတော့ပြင်ရမှာဖြစ်ပါတယ်ဒါကတော့ CC version သမားတွေပဲပါမယ်လို့ထင်ပါတယ်တခြား version သမားတွေကတော့ရမှာမဟုတ်ပါဘူးပုံမှန်တိုင်းပဲဆိုရင်တော့ reset view ကိုနှိပ်လိုက်မယ်ဆိုရင်တော့ဒါပုံမှန်တိုင်းပဲ view ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အမတို့နောက်ပိုင်းဆိုလို့ရှိရင်နောက်ပိုင်းသင်ခန်းစာတွေဆိုလို့ရှိရင်သပင်တွေကိုဆွဲတဲ့အခါမှာပုံလေးကိုလှည့်ပြီးတော့ဆွဲကျင်တဲ့အခါမျိုးကြလို့ရှိရင်လည်းဒီလို rotate လေးနဲ့ခဏလှည့်လိုက်ပါတယ်ပြီးတော့မှလိုအပ်တဲ့ပုံစံပိန်နေသမားတွေအတွက်ဆိုရင်တော့ပို့ပြီးတော့သုံးဝင်ပါတယ်လိုအပ်တဲ့လိုရေးဆွဲလို့ရပါတယ်ပြီးရင်တော့ဒီမှာပြန်ပြီးတော့ပုံမှန်အတိုင်းပဲထားမယ်ဆိုရင်တော့ reset view လေးကိုနှိပ်လိုက်ရင်ဒါပုံမှန်အတိုင်းပဲဖြစ်သွားပြီဖြစ်ပါတယ်